မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာရေးအာဆီယံတန်တမန်လှုပ်ရှားမှုအောင်မြင်ပါမလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ကဒီမြန်မာနိုင်ငံကိုစစ်တပ်ကအာဏာသိမ်းလိုက်တာတစ်နှစ်ကျော်ကာလရှိလာပြီပေါ့လေဒီလိုအခြေအနေမျိုးမှာအာဏာသိမ်းခေါင်းဆောင်တွေကိုနိုင်ငံတကာကတန်တမန်ရေးရထောက်ခံမှုတွေကအခုအချိန်အထိကျဆင်းနေစေဖြစ်တယ်ဒီအဖက်လို့ဆွေးနွေးမှုတွေအရန်ကိုအားနည်းနေစေဖြစ်တယ်ဆိုတာအလုံးတွေ့မြင်သိနေရတဲ့အခြေအနေပါပဲမကြသေးခင်ကတော့ဒီလက်ရှိဒီအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ဒီကမ္ဘောဒီးယားနိုင်ငံရဲ့ဝန်ကြီးချုပ်ဟွန်ဆန်နဲ့ဒီအာဏာသိမ်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ online ကနေပြီးတော့ဒီဆွေးနွေးမှုတွေလုပ်သွားတာရှိပါတယ်ဆိုတော့ဒီဆွေးနွေးမှုဟာဘယ်လောက်အထိတာသွားမလဲပေါ့ဘယ်လောက်အထိထိရောက်နိုင်တယ်လဲပေါ့ဒါနဲ့ပတ်သက်ပြီးပထမဆုံးဆွေးနွေးပြပါအောင်ကောနော်ဟုတ်ကဲ့ကိုကျော်ကအခြေအနေကတော့ချက်ကုတ်ချက်ခဲပေါ့နော်ပြောရမယ်ဆိုရင်တော့ဒီစစ်ကောင်စီကသူ့ရဲ့ legitimacy တရားဝင်မှုမရှိဘူးခုနကိုကျော်ခပြောသွားသလိုပဲနိုင်ငံတကာမှာသူ့ထောက်ခံမှုမရသေးဘူးပေါ့နော်အဲ့ဒီထဲမှာအာဆီယံထဲမှာဒီစစ်ကောင်စီနဲ့ဘယ်လိုဆက်သွယ်မလဲအာဆီယံချမှတ်ထားတဲ့အချက်၅ချက်ကိုသူတို့ခေါ်တော့ 5-point consensus လို့ခေါ်ပါတယ်အဲ့ဒါကိုဘယ်လို account ထဲပေါ်မလဲဆိုတဲ့ကိစ္စတွေမှာလည်းအချက်အတဲတွေအများကြီးကြုံနေရတာတွေ့ရတယ်အဲ့ဒီထဲမှာအဓိကအချက်ဖြစ်တဲ့ humanitarian assistance လို့ခေါ်တဲ့ဒီလူသားချင်းစာနာမှုထောက်ပံ့မှုအကူအညီတွေပေးကိစ္စပဲဖြစ်တယ်အဲ့ဒီကိစ္စတွေမှာဆိုရင်လည်းအာဆီယံကိုမြန်မာစစ်ကောင်စီကပြောတာကရန်ကုန်ကိုလေကြောင်းလိုင်းနဲ့ရေကြောင်းလိုင်းရပဲလာလို့ရမယ်အဲ့ဒီသူတို့ရဲ့ထိန်းချုပ်မှုအောက်ကပဲဒီ assistant တွေဒီထူညီထောက်ပံ့မှုတွေတွားရမယ်လို့ပြောထားတယ်ပေါ့နော်ဒါတွေကအခုမကြခင်မေလ6ရက်နေ့မှာကမ္ဘောဒီးယားလက်ခံကျင်းပတဲ့ဆွေးနွေးပွဲတစ်ခုမှာတော့ဒါနဲ့ပတ်သက်ပြီးဘယ်လိုရှေ့ဆက်သွားမလဲဆိုတာအဖြေပေါ်မယ်လို့ကျွန်တော်တို့ထင်ပါတယ်ကဲခုနကကျွန်တော်တို့မေးခဲ့တဲ့မေးခွန်းပေါ့နော်ဒီအာဆီယံလက်ကျဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဟွန်ဆန်ကနေပြီးတော့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့ online ကနေဆက်သွယ်စကားပြောခဲ့တယ်ဒါဟာတစ်ချိန်နဲ့မနေ့ပြောခဲ့တာဖြစ်တယ်ပြီးခဲ့တဲ့ January လတုန်းကလည်းမြန်မာနိုင်ငံကိုဝန်ကြီးချုပ်ဟွန်ဆန်ကလက်ပတ်ခဲ့တာတွေ့ရတယ်ပေါ့နော်ဆိုတော့ဒီပြောခဲ့တာဘာတွေလဲဆိုရင်ဒီမေလအကုန်မှာဒီကမ္ဘောဒီးယားကပဲခံထားတဲ့ဒီ UN ASEAN Special Envoy လာမဲ့ခီးစဉ်မတိုင်ခင်မှာသူတို့ဒီ groundwork ကိုပေါ့နော်သူတို့ကြိုးပြင်းတဲ့သဘောမျိုးလို့ကျွန်တော်ယူဆလို့ရတယ်အဲ့လိုကြိုးပြင်းတဲ့အချိန်မှာလဲခေါင်းဆောင်2ဦးကနေပြီးတော့ပြောတဲ့အဓိကအချက်ကတော့သမ္မတကြီးဦးဝင်းမြင့်နဲ့ဒေါ်အောင်ဆန်းစုကြည်တို့ကိုထူးကိုယ်စားလှယ်လာမယ်ဆိုရင်တွေ့ဆုံခွင့်ပေးဖို့နိုင်ငံရေးအကျဉ်းသားတွေလွှတ်ပေးဖို့နဲ့ဒီအင်အားလွန်ကျွံသုံးဆွဲပြီးတော့စစ်တပ်ကနေပြီးတော့ဖြိုခွင်းတဲ့လုပ်ရက်တွေကိုရှောင်ရှားဖို့နဲ့ဒီနိုင်ငံရေးဆွေးနွေးပွဲတွေစတင်နိုင်ရေးအတွက်တင်းလျော်တဲ့ပတ်ဝန်းကျင်ဖန်တီးနိုင်မှသာဦးဝင်းမြင့်တော်ဆန်းစုကြည်တို့နဲ့ဒီအခုလာတဲ့အထူးကိုယ်စားလှယ်တွေ့ဆုံနိုင်ရေးကိုဖန်တီးပေးဖို့ပေါ့နော်အဲ့ဒါတွေပို့ကျွန်တော်တို့တွေ့ရတယ်ဒါပေမဲ့အဲ့ဒါတွေပြန်ကြည့်တဲ့အခါကျရင်ဘာတွေလဲဆိုအဓိကအရင်တော့ပြောထားတဲ့အရင်တော့သဘောတူထားခဲ့တဲ့အာဆီယံရဲ့အချက်၅ချက်ကိုပဲသူကပြန်ပြီးတော့ repeat လုပ်ပြီးတော့ပြန်ပြောနေတာပဲဖြစ်တယ်အထက်မှာအစ်စ်ပါတာကျွန်တော်တို့မတွေ့ရဘူးနောက်တစ်ခုသတိထားမိတာပါလဲဆိုအာဆီယံအဲ့အချက်၅ချက်ကိုအာဆီယံဘက်ကအကောင့်ထဲပေါ်ဖို့အတွက်အခုချိန်ဒီတစ်နှစ်ကျော်သွားပြီအကောင့်ထဲပေါ်ဖို့အတွက်မအောင်မြင်သေးတာကိုကျွန်တော်တွေ့ရတယ်အခုကမ္ဘောဒီးယားအလှည့်ကျဥက္ကဋ္ဌလက်ထက်မှာလဲကမ္ဘောဒီးယားကဒီဝန်ကြီးချုပ်ဟွန်ဆန်နဲ့အခုစစ်ကောင်စီခေါင်းဆောင်နဲ့နှစ်ယောက်တွေ့ဆုံမှုတွေ online ကတွေ့ဆုံတာ2ခေါက်လောက်ရှိသွားပြီလူချင်းလည်းတွေ့ဆုံခဲ့ပြီးသားဖြစ်တယ်ဆိုတော့ယင်းနှီးမှုကအတိုင်းအတာတစ်ခုတည်းရှိတယ်ဆိုတဲ့အခါကျတော့နှစ်ဖက်အကြားမှာတက်တောင့်တက်တာရှိတဲ့ပတ်ဝန်းကျင်တစ်ခုကိုဖန်တီးလို့ရနေပြီလားလို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်တဘောကတော့မြန်မာနဲ့ကမ္ဘောဒီးယားခေါင်းဆောင်2ဦးကြားထဲမှာသူတို့ကြားထဲမှာဒီလိုဖြစ်နေတဲ့နိုင်ငံရေးအခြေအနေတွေဆွေးနွေးလို့ရတယ်တစ်ချိန်တည်းမှာလည်းမြန်မာကဒီလိုပဲသူနဲ့အဆင်ပြေမဲ့သူတွေကိုသူကဒီလိုပဲအသုံးချပြီးသူ့ရဲ့ထွက်ပေါက်ကိုရှာလေးရှိတာကိုတွေ့ရတယ်ပေါ့ဆိုတော့ကျွန်တော်သုံးသပ်တာကတော့အခုအချိန်ဒီစစ်ကောင်စီမှာ legitimacy ဆိုတာမရသေးဘူးသူ့အတွက်ကလက်ခုပ်တန်လည်းမရသေးဘူးဒါပေမဲ့ထူးခြားတာကအခုအာဆီယံအလှည့်ကျဥက္ကဋ္ဌထူးကိုယ်စားလှယ် special envoy လာမဲ့ဒီမေလမှာပဲဒီစစ်ကောင်စီကနေပြီးတော့ EO တွေခေါ်ပြီးနေပြီးတော့ဖိတ်ခေါ်ပြီးတော့အကန့်အသတ်မရှိပဲဆွေးနွေးဖို့ဆိုတဲ့ဖိတ်ခေါ်ချက်ရှိတယ်အဲ့ဒီပွဲကို EO ဒီတိုင်းလက်တကန်အဖွဲ့ကခေါင်းဆောင်တချို့ကလည်းတွားဖို့ပြင်ဆင်နေတာကျွန်တော်တွေ့ရဒါကိုကျွန်တော်မြင်တာကစစ်ကောင်စီဘက်ကနေပြီးတော့အာဆီယံနဲ့အာဆီယံအလှည့်ကျဥက္ကဋ္ဌကိုဒီကိစ္စကိုသူတို့ကအဓိကတည်ပြီးတော့သူတို့ကရှေ့ဆက်သွားနေတယ်ဆွေးနွေးမှုတွေလုပ်နေတယ်ဆိုတာကိုသူတို့ကပြကျင်တယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့အဲ့ဆွေးနွေးမှုတွေမှာ NUG တို့ PDF တို့ CRPH တို့ပြီးတော့ဒီ NLD တို့မပါတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်
တစ်ဖက်မှာအာနာသိန်းစေအုပ်စုကနေပြီးတော့ဒီနိုင်ငံတကာကိုမတိုးပေါက်နိုင်ဘူးဒီအိန္ဒိချင်းအာဆီယံအဖွဲ့ဝင်တွေမှာလည်းသူတို့အခက်အခဲတွေဖြစ်နေတယ်အာဆီယံနေနဲ့ကလည်းဒီမြန်မာနိုင်ငံရဲ့အခုလက်ရှိအာနာသိန်းပြီးတဲ့နောက်ပိုင်းမှာမြန်မာအရေးကင်တွေရတာမှာအရန်ကိုခေါင်းကိုက်เสียခေါင်းခဲเสียပြဿနာကြီးတစ်ခုကိုလွယ်ထားတာထမ်းထားတာမျိုးဖြစ်နေဆိုတော့သူတို့လည်းရန်ခေါင်းကိုက်နေတာပေါ့လေဆိုတော့တိုးတက်မှုတွေပြောင်းလဲမှုတွေကတစ်ဖက်မှာကြည့်မယ်ဆိုရင်ဒီ NUG ဘက်ကလည်းခြေလမ်းတွေတဖြည်းဖြည်းနဲ့ရှေ့ကိုတက်လာတာကိုကျွန်တော်တွေ့ရတယ်မကြခင်ရက်ပိုင်းကဆိုလို့ရှိရင်ဒီမလေးရှားနိုင်ငံသားရေးဝန်ကြီးကနေပြောသွားတာရှိပါတယ်ဒီအာဆီယံမှာတဲ့ဒီ NUG နဲ့ထိတွေ့ဆက်ဆံဖို့အတွက်ဒီအာဆီယံအဆိုပြုမယ်ဆိုပြီးတော့ပြောလာတာရှိတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ပါအောင်ကောင်းတော့ထူးခြားချက်ကတော့အဲ့ဒီအာဆီယံဖွဲ့ဝင်နိုင်ငံတွေတဲ့နိုင်ငံဖြစ်တဲ့မလေးရှားနေပြီး NUG ခေါ်တဲ့ Shadow အစိုးရနဲ့ဆက်ဆံရေးပေါ့နော်အလို့သဘောဆက်ဆံရေးလို့လုပ်ဖို့တွေတိုက်တွန်းထားတာတွေ့ရတယ်ဒီနေ့မေလ9ရက်နေ့မှာဆိုရင်တော့ဒီ NUG နဲ့ informal ဆက်သွယ်တဲ့ဆက်ဆံရေးတွေကိုထူထောင်ဖို့အတွက်ဒီအာဆီယံအဖွဲ့ကိုတိုက်တွန်းထားတာကျွန်တော်တွေ့ရတယ်ပေါ့ဒါကိုလည်း NUG ကနေပြီးတော့ကြိုးစားထားတာကျွန်တော်တွေ့ရတယ်ဆိုတော့ဒီဒါအပြင်ဒီမြန်မာပြည်တွင်းမှာရှိလူသားချင်းစာနာတဲ့အထောက်အကူတွေပို့ပြီးတော့နှစ်ဆတိုးပြီးပေးဖို့ကိစ္စတွေနော်အာဆီယံရဲ့ကိုယ်စားလှယ်ရဲ့အနေထားနဲ့ဆောင်ရွက်ချက်တွေကိုပို့ပြီးခိုင်မာအောင်လုပ်ဖို့ဆိုတဲ့ဟာတွေပါတာပေါ့နော်ဆိုတော့ဒီမြန်မာပြည်ကိုဒီလောက်တဲ့အခါမှာကျွန်တော်တို့နားလည်ထားတဲ့လောက်ကတော့ဘရူနိုင်းအလှည့်ကျဥက္ကဋ္ဌတာဝန်ယူခဲ့စဉ်နှုန်းပါဆိုရင်ဒီနိုင်ငံတွေကမြန်မာပြည်ကိုချင်းကပ်တဲ့အခါမှာစစ်ကောင်စီကိုချင်းကပ်တဲ့အခါမှာပို့ပြီးတော့ဝေဖန်ရေးပိုဆန်တဲ့ပို့ပြီး critical ဖြစ်တဲ့လမ်းကြောင်းကနေတွားပြီးချင်းကပ်တာကိုတွေ့ရတယ်နောက်ပြီးတော့ဒီအဲ့အစိုးရတွေကိုယ်တိုင်ကလည်းဒီစစ်ကောင်စီကိုတရားဝင်ထုတ်ဖော်ပြောကြားဝေဖန်အကြံပြုတာလုပ်ခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့ထူးခြားတာပါလဲဆိုတော့အာဆီယံနိုင်ငံတွေတရားနိုင်ငံတွေကနေပြီးတော့ NUG ကိုအခုလိုမျိုးတွေ့ဆုံမှုအလို့သဘောတွေ့ဆုံမှုကိုစပြီး propose လုပ်တာစပြီးတော့အကြံပြုတာကတော့မလေးရှားနိုင်ငံဖြစ်တာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့အဲ့မတိုင်ခင်ကတည်းကအာဆီယံနိုင်ငံတွေကနိုင်ငံတချို့ဟာသူနိသူဟန်နဲ့ပဲ NUG ကိုချင်းကပ်ခဲ့တာတွေတိခောက်ခဲ့တာတွေမိတ်ဆက်ခဲ့တာတွေအလို့သဘောဆက်သွယ်မှုတွေရှိခဲ့တာကိုကျွန်တော်တွေ့ခဲ့တာဖြစ်ပါတယ်ဆိုတော့ပြန်ကြည့်မယ်ဆိုကျွန်တော်တို့ဒီစင်ကာပူအင်ဒိုနီးရှားမလေးရှားတို့ကအခုမှထုတ်ပြောတော်လဲပဲအရင်မနစ်ကအချိန်ကတည်းက NUG ကိုအလို့သဘောဆက်ဆံမှုတွေစပြီးရှိရတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ထူးခြားတာတော့ကျွန်တော်တို့ပြောနေတဲ့ CLMV လို့ခေါ်တဲ့ကမ္ဘောဒီးယားရဲ့လာအိုရဲ့ဗီယက်နမ်မြန်မာရဲ့ပေါ့နော်ဆိုတော့အဲ့ထဲမှာဆိုရင်တော့အဲ့နိုင်ငံတွေနဲ့ရက်တီချက်မတူတာကိုကျွန်တော်တွေ့ရမယ်အဲ့မှာကမ္ဘောဒီးယားဆိုတာပါတယ်ကမ္ဘောဒီးယားဒီနေ့ဘယ်လိုရက်တီပြီးတော့ဟာလားမြန်မာစစ်ကောင်စီကိုဘယ်လိုဆက်ဆံတယ်လဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကကမ္ဘောဒီးယားက5 point consensus ပေါ့နော်အဲ့ဒီအချက်5ချက်ကိုသူ့လက်ထက်မှာမလုပ်နိုင်မဲနဲ့အဲ့ဒီအချက်တွေကို shuffle လုပ်ပြီးတော့ကလဖန်ထိုးပြီးတော့ကျွန်တော်ပြောချင်တာမလိမ့်တပတ်လုပ်မလားမလိမ့်တပတ်လုပ်နိုင်မလားဆိုတာကိုလည်းစောင့်ကြည့်နေတဲ့သူတွေအများပြားရှိတယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့ပြန်ချုံမယ်ဆိုရင်တော့အာဆီယံကနေပြီးတော့ပြောထားတဲ့အချက်5ချက်လုံးကဒီနေ့ဒီချိန်ထိဘာမှအကောင့်တွေပေါ်နိုင်ခြင်းမရှိသေးတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဘာကြောင့်လဲဆိုစစ်ကောင်စီကသူ့ရဲ့လမ်းကြောင်းကိုလွယ်ပြီးတခြားလူတွေတင်ပြလာတဲ့လမ်းကြောင်းကိုလက်မခံတာဖြစ်တယ်။နံပါတ်2ကတော့ဒီအကူအညီတွေလာခဲ့ပြီဆိုရင်လည်းအရင်နှုန်းကစစ်တပ်ကောစစ်အစိုးရကရောအခုစစ်ကောင်စီကရောဒီပြည်နယ်တွေကိုတိုင်းသားနယ်တွေကိုတွားမဲ့အကူအညီထောက်ပံ့တွေကိုအများတန်း block လုပ်ခဲ့တာဖြစ်တယ်။အခုလာမဲ့အကူအညီတွေလည်းသူကအသေးချာပဲ block လုပ်မှာပဲဖြစ်တယ်။သူလိုချင်တာကတော့သူတို့ထိန်းထားတဲ့နယ်မြေတွေအတွက်ကိုပဲသူကအကူအညီတွေလိုချင်နေလို့ပဲကျွန်တော်တို့နားလည်ထားပါတယ်ဟုတ်ကဲ့ဒီရဲ့ပိုင်းထဲမှာပဲဒီပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့ရဲ့ CRPH နဲ့ပေါ့လေဒီမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Miss Noeleen Heyzer တို့တွေ့ခဲ့ကြပါတယ်အဲ့ဒီတွေ့ဆုံတဲ့အခါမှာမြန်မာနိုင်ငံကိုဒီအယက်သားအစိုးရအုပ်ချုပ်မှုအောက်ပြန်ရောက်ဖို့အရေးဆိုတဲ့ခေါင်းစဉ်နဲ့သူတို့ဆွေးနွေးခဲ့ကြတာကျွန်တော်တွေ့ရပါတယ်အသေးစိတ်ကိုတော့ဒီ CRPH ကထုတ်ပြန်ထားတာမရှိပါဘူးဒါပေမဲ့ဆွေးနွေးမှုကတော့စိတ်ဝင်စားစရာကောင်းပါတယ်ဒါနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိရောက်မှုတွေရှိလာနိုင်တယ်လဲဘယ်လောက်ထိတာသွားနိုင်တယ်လဲဒီပေါ်မှာလဲဆွေးနွေးပါအောင်ကောင်းတော့ဟုတ်ကဲ့ UN ကတော့ကျွန်တော်တို့သိတဲ့အတိုင်းပါပဲ UN ဆိုတာလွန်ခဲ့တဲ့နှစ်ပေါင်း20-30မှာလဲ UN ရဲ့ဝင်ပြီးတော့ဆက်သွယ်ဆောင်ရွက်ညှိနှိုင်းအဖြေရှာမှုတွေအောင်မြင်မှုရှိခဲ့တာကိုကျွန်တော်တို့မတွေ့ခဲ့ရဘူးဆိုတဲ့အခါကျတော့ UN ကလည်းသူ့တဲ့ကောင်းစဉ်တစ်ခုရှာပြီးတော့ဒီမြန်မာအရေးမှာဝင်ပြီးတော့အလုပ်လုပ်ပြတဲ့လုပ်ငန်းတွေတော့ရှိတာပေါ့နော်နောက်ဒါပေမဲ့တစ်ချိန်တည်းမှာပဲ UN ရဲ့ agency တွေမြန်မာနိုင်ငံမှာဆက်ပြီးတော့လုပ်ငန်းတွေဆောင်ရွက်နေစေဖြစ်တယ်အဲ့ဒီထဲမှာအရေးကြီးတဲ့အချက်ကခုနကကျွန်တော်ပြောသွားသလိုပဲ humanitarian assistance ပဲအဲ့ဒါတွေကိုမြန်မာပြည်ရဲ့အခြေအနေအခုချိန်မှာဒုက္ခသည်ပေါင်းအာဏာသိမ်းတဲ့အချိန်အစပြီးတန်းနီးပါးလောက်ရှိတော့မယ်လို့
သုံးသက်ထားတာရှိပါတယ်အဲ့ဒါတွေကတော့ချင်းပြည်နယ်၊ကယားပြည်နယ်၊စကိုင်းတိုင်းပြီးတော့ကရင်ပြည်နယ်မှာလည်းရှိတယ်ပေါ့နော်ဒီလူတွေကိုအကူအညီထောက်ပံ့ဖို့အတွက်ကိုတကယ်လို့ကျွန်တော်တို့နှစ်ဖက်သဘောတူညီမှုလို့ရခဲ့ပြီး NUG ရောတိုင်းသားအဖွဲ့တွေရောဒါနဲ့ပတ်သက်ပြီးတော့သဘောတူကြပြီဆိုရင်အဲ့မှာအထက်မှာရှိတဲ့ UN agency တွေကနေပြီးတော့ဒီလုပ်ငန်းတွေကိုလုပ်ငန်းဆောင်တာတွေကိုဆောင်ရွက်မှာဖြစ်ပါတယ်ဒါတွေကိုအဓိကဆွေးနွေးတဲ့အထက်မှာလည်းပါတယ်လို့ကျွန်တော်တို့နားလည်ထားပါတယ်ဒါပေမဲ့ခေါင်းစဉ်ကတော့အရသာအုပ်ချုပ်မှုပြန်လဲရောက်ရှိရေးပေါ့နော်ဒါကတော့ခေါင်းစဉ်ကောင်းတစ်ခုအနေနဲ့နှစ်ဖက်ဆွေးနွေးတယ်လို့ပဲကျွန်တော်နားလည်ထားတယ်နောက်တစ်ခုကတော့ Nolan Hazel ကတော့အခုချိန်นี้မြန်မာနိုင်ငံကိုဗီဇာမရသေးတဲ့ UN အထူးကိုယ်စားလှယ်ဖြစ်တယ်သူဘယ်တော့သွားမယ်ဆိုတာကျွန်တော်တို့မသိရသေးဘူးနောက်တစ်ခုကတော့ဒီအရင်ကတည်းကNUG နိုင်ငံသားဝန်ကြီးနဲ့ရောမြန်မာဘက်နဲ့ရောသူကြားထဲမှာအလို့သဘောတွေရောတရားဝင်ရောဆက်ဆံမှုတွေရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီလို NUG ကိုဆက်ဆံတာတွေ CRPH ကိုဆက်ဆံတာတွေကိုတော့စစ်ကောင်စီကတော့သဘောတွေ့မှာမဟုတ်ပါဘူးကျွန်တော်တို့ကကိုကျော်ကမေးသွားတဲ့ဒီမလေးရှားမေးခွန်းပေါ့နော်မလေးရှားကနေပြီး NUG နဲ့တွေ့ဆုံတဲ့အလို့သဘောတွေ့ဆုံတဲ့ကိစ္စမှာဆိုရင်လည်းမြန်မာစစ်ကောင်စီကိုယ်တိုင်ကတရားဝင်စာထုတ်ပြီးတော့ဒီကိစ္စမစင်မချင်းတောင်းဝဲမဲ့တယ်လို့ပြောဆိုခဲ့တာရှိလို့ပဲဖြစ်ပါတယ်တစ်ဖက်မှာလည်းဟလာဒီစိတ်ဝင်စားစရာကောင်းပါတယ်ဒီမြန်မာအိန္ဒိချင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကလည်းဟလာမြန်မာနဲ့နီးနီးကက်ကက်ဆက်ဆံမှုအတွက်ဆိုပြီးတော့ဟလာဒီအထူးကိုယ်စားလှယ်တယောက်ကိုခန့်အပ်လိုက်တယ်ပေါ့လေဒီဟာနဲ့ပတ်သက်ပြီးတော့လဲကွန်စောဘယ်လောက်ထိခီးရောက်နိုင်တယ်လဲပေါ့ဘယ်လောက်ထိတာသွားမလဲဘယ်လောက်ချင်းကပ်နိုင်မလဲဘယ်လောက်ထိတရားနေပြီးတော့ဖော်ဆောင်နိုင်မလဲဒါနဲ့ပတ်သက်ပြီးတော့သုံးသပ်ပြပါဟုတ်ကဲ့ကိုကျော်ကဒီတရားနဲ့ခက်ရှိရှိကျွန်တော်တို့ပြောရမလားမသိဘူး။ဘာကြောင့်လဲဆိုတော့အခုခန့်လိုက်တဲ့ထိုင်းရဲ့ special envoy ပေါ့။ဒါထိုင်းနိုင်ငံကမြန်မာရင်းနဲ့ပတ်သက်လာရင်ပထမဆုံး special envoy ခန့်တယ်လို့ကျွန်တော်ပြောလို့ရတယ်။ကျွန်တော်တရုတ် special envoy ရှိတယ်၊ဂျပန် special envoy ရှိတယ်၊ကျွန်တော် ASEAN special envoy ရှိတယ်။ဆိုတော့ကျွန်တော် UN special envoy ရှိတယ်။ဆိုတော့အခုဆိုရင်ကျွန်တော်ထိုင်းရဲ့ special envoy ကျွန်တော်စီမှာရှိလာပြီ။ဆိုတော့သူဘာတွေလုပ်မလဲပေါ့။ तू ကပုံမေးပုံကန်ချနာလက်လို့ခေါ်တယ်။သူ့တော့ပေါင်းသင်းနေကြတဲ့မှာ polling လို့တည်ခဲ့တာဖြစ်တယ်။သူ့ရဲ့အဓိကတာဝန်ကတော့ထိုင်းနိုင်ငံသားရေးဝန်ကြီးဌာနမှာအကြံပေးအရာရှိကိုထမ်းဆောင်နေတဲ့သူဖြစ်တယ်။အရေးကြီးဆုံးချက်ကကျွန်တော်သိဖို့ကသူကထိုင်းနိုင်ငံသားရေးဝန်ကြီးဒေါန်ပရမဝင်းနိုင်ရဲ့ယုံကြည်မှုကိုအားကိုးမှုကိုအခံဆုံးသူဖြစ်တယ်။ဆိုတော့အဲ့ဒါကြောင့်ပဲသူ့ကိုခန့်တယ်လို့အခုထိုင်းအတိုင်းဝိုင်းကနေပြီးတော့စောင်းမတွေမှာဝေဖန်သုံးသပ်တာကိုကျွန်တော်တို့တွေ့ရတယ်။သူရဲ့နောက်ခံ background ကိုကြည့်မယ်ဆိုသူကဘန်ကောက်ပို့စ်သတင်းစာကြီးမှာလှုပ်ခဲ့ပူတယ်။နောက်ပြီးတော့သူကအမေရိကကိုရွှေ့သွားပြီးတော့Washington DC မှာထိုင်ပြီးတော့lobbyist ဖြစ်နေလှုပ်ခဲ့တာကိုကျွန်တော်တွေ့ရတယ်အဲ့တော့ကြောင့်သူဟာသမ္မတကလင်တန်လက်ထက်မှာသမ္မတအင်ဖြူတော်ဝင်ထွက်ဆက်ဆက်အများနဲ့သူဖြစ်တယ်လို့ကျွန်တော်တို့သိခဲ့ရတာဖြစ်တယ်အဲ့တော့ထိုင်းနိုင်ငံဝန်ကြီးရဲ့အထူးယုံကြည်အားကိုးရတဲ့သူဖြစ်တဲ့အတွက်ကြောင့်သူ့ကိုခန့်နေဆိုရင်ထိုင်းနိုင်ငံဝန်ကြီးကဘာကိုပြောလဲသူပြန်ကြည့်မယ်ဆိုရင်ဒီထိုင်းနိုင်ငံအနေနဲ့မြန်မာအယူဆွေးနွေးတဲ့အခါမှာတခြားနိုင်ငံလာတဲ့အဆင့်မြင့်ရာရှိတို့တွေ့တဲ့အခါမှာဒီသူ့ရဲ့ဒီခုန polling ကနည်းနည်းအကန့်အသတ်တွေရှိနေတယ်ပေါ့အခုလို special envoy ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ခုနကျွန်တော်ပြောခဲ့တဲ့ UN ပဲဖြစ်ဖြစ် US ပဲဖြစ်ဖြစ် ASEAN ပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်အဲ့ဒီသူတွေကထိုင်းနိုင်ငံနဲ့လာပြီးတော့မြန်မာအယူလာပြီးတော့ဆွေးနွေးတဲ့အခါမှာတွေ့ဆုံဆက်ဆံတဲ့အခါမှာ engage လုပ်တဲ့အခါကျရင် polling ကိုသူက delegate လုပ်ပြီးတော့သူ့ကိုလွှတ်ပြီးတော့ထိုင်းရဲ့ special envoy အနေနဲ့တွေ့ဆုံတဲ့ကိစ္စတွေဆွေးနွေးတဲ့ကိစ္စတွေကိုခိုင်းမှုအတွက်တာဝန်ပေးတာလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဆိုတော့ဒါပေမဲ့သူအဓိကလို့မှာထိုင်းနိုင်ငံမှာပေါ်ဆောင်နေတဲ့ policy တွေကထိုင်းနိုင်ငံရဲ့ဝန်ကြီးဌာနချမှတ်ထားတဲ့ policy နဲ့ကိုင်းညီချင်းရှိမရှိဆိုတာကိုလည်းစောင့်ကြည့်လေ့လာမှာဖြစ်တယ်ပေါ့နော်ဒါပေမဲ့မိကုန်းထုတ်မှာပါလဲဆိုတော့ဒီ polling ကမြန်မာအရေးနဲ့ပတ်သက်ပြီးဘလောက်နဲ့သိတယ်လဲဆိုတဲ့ဟာကတော့မိကုန်းထုတ်မှာဖြစ်ပါတယ်ဆိုတော့ပြန်ကြည့်မယ်ဆိုရင်ထိုင်းကမြန်မာနိုင်ငံနဲ့ကီလိုမီတာပေါင်း2000ကျော်နယ်နိမိတ်ချင်းဆက်ဆက်မှုရှိတယ်ဒုက္ခသည်တွေနေဆက်မှာစခန်းဖွင့်ပြီးနေကြတာအခုဆိုနှစ်ပေါင်း20ကြာခဲ့ပြီဖြစ်တယ်ဒီအာနာသိမိနောက်ပိုင်းမှာထိုင်းနိုင်ငံခိုးလုံလာခဲ့တဲ့သူပေါင်းရာနဲ့ထောင်နဲ့ချီပြီးရှိတာကိုကျွန်တော်တွေ့ရတယ်အဲ့ထဲမှာ CDM လုပ်ခဲ့တဲ့သူတွေactivist တွေတက်ကြွလှုပ်ရှားသူတွေလည်းပါတာကိုကျွန်တော်တွေ့ရတယ်ဒါအပြင်ထိုင်းကဒီထိုင်းနိုင်ငံကိုဗစ်ကစပြီးပိတ်ထားတဲ့ဒီနယ်စပ် gate တွေကိုလည်းထိုင်းကအမြန်ဆုံးဖွင့်ဖို့တာဆူနေတာဖြစ်တယ်ထိုင်းကဒီမြန်မာနိုင်ငံမှာဝင်ပြီးတော့အကြီးကျယ်ရင်းနှီးမြှုပ်နှံမှုအကြီးကျယ်လုပ်ဖို့လည်းစိတ်ဝင်စားတဲ့နိုင်ငံတဲ့နိုင်ငံဖြစ်တယ်အဲ့ဒါကိုခွင့်ရလို့သူကလက်လွတ်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဒါအပြင်တစ်ခုအရေးကြီးတာပါလဲဆိုတော့အနောက်နိုင်ငံကနေပြီးတော့အခု US ကအထူးသဖြင့်ပေးမဲ့ cross border assistance ကိုခေါ်တဲ့နယ်စပ်ဖြတ်ကျော်ပြီးပေးမဲ့ကုညီထောက်ပံ့ရေးအစီအစဉ်တွေမှာလဲထိုင်းနိုင်ငံဖြတ်ကျော်ပြီးသွားမှာဖြစ်တဲ့အတွက်ကြောင့်ဒီကိစ္စတွေကိုလည်းထိုင်းနိုင်ငံရဲ့ဝန်ကြီးဌာနနေပြီးတော့အသေးချာစောင့်ကြည့်မယ်သူတို့ဘက်ကသူတို့ဒီ platform ကနေပါတယ်လှုပ်လို့ရမလဲဆိုတာကိုလည်းကုညီလို့ရမလဲဆိုတာကိုလည်းဒီအကူအညီပေးမဲ့နိုင်ငံတွေအစိုးရတွေနဲ့ဆွေးနွေးတဲ့အခါမှာ polling ကလည်းဒီကိစ္စတွေမှာပါဝင်ပတ်သက်လာမယ်လို့ကျွန်တော်ကအဲ့လိုပဲသုံးသပ်ချင်တယ်
ဆိုတော့ထိုင်းနိုင်ငံသားဝန်ကြီးဒေါန်ဖရမ်ဝန်နိုင်ကပြောခဲ့တာကတော့မြန်မာနိုင်ငံပထဝီနိုင်ငံရေးရအောင်စီးပွားရေးရအောင်လူအဖွဲ့အစည်းနဲ့ဒီသူတို့နိုင်ငံရဲ့အမျိုးသားလုံခြုံရေးရအောင်ဒီနိုင်ငံကဗျူဟာရအလွန်အရေးကြီးတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်ဆိုတော့သူကထုတ်ဖော်ပြောဆိုသွားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီလိုကိစ္စတွေဖြစ်နေတဲ့အချိန်မှာအခုဆိုဟာလာကမ္ဘောဒီးယားနေပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုတွေ့ဆုံမှုတွေရှိတယ်စကားပြောဆိုမှုတွေရှိတယ်ပြီးတော့အခုထိုင်းနိုင်ငံကနေပြီးတော့ special envoy အထူးတန်တမန်ခန့်တဲ့ဟာတွေဖြစ်နေတဲ့အချိန်မှာကျွန်တော်ခုပါသွားတွေ့လဲဆိုတော့ Washington DC မှာ US နဲ့ ASEAN ထိပ်သီးအစည်းအဝေးကိုမကြာခင်မှာကျင်းပဖို့ရှိပါတယ်အဲ့မှာသမ္မတဘိုင်ဒန်ကိုယ်တိုင်တက်ရောက်ပြီးတော့ ASEAN ထိပ်သီးခေါင်းဆောင်တွေနဲ့တွေ့မှာဖြစ်တယ်လို့အဲ့ဒီထဲမှာအခုအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ကမ္ဘောဒီးယားကလည်းပါမှာဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီကိုတော့ဖိတ်ကြားခဲ့ခြင်းမရှိဘူးပေါ့နော်ဒါပေမဲ့ဖိတ်ကြားခဲ့ခြင်းမရှိတော့လည်းပဲမြန်မာရေးကိုအဲ့ဒီ US ASEAN ထိပ်သီးအစည်းအဝေးမှာဆွေးနွေးဖို့အလားအလာတချို့ရှိတာကိုကျွန်တော်တွေ့ရတယ်အဲ့ဒီမှာလည်းထိုင်းတို့ ASEAN တို့ Indigenous နိုင်ငံတွေကနေပြီးတော့မြန်မာရေးနဲ့လှုပ်ဆောင်မှုတွေဘာတွေလုပ်နေလဲ US နဲ့ဘလို့ပူးပေါင်းလှုပ်ဆောင်လို့ရမှာတွေရှိနေတယ်လဲဒါအပြင်ကမ္ဘောဒီးယားအလှည့်ကျဥက္ကဋ္ဌအနေနဲ့အခုချိန်ထိအောင်မြင်မှုတွေဘာတွေရှိသလဲဆိုတာကိုတစ်ဖက်အကြားရင်းနှီးဆွေးနွေးမှုတွေရှိမယ်လို့တော့ကျွန်တော်ကသုံးသပ်တယ်ဒါအပြင်ကျွန်တော်တို့အခုနားလည်ထားမှာထိုင်းနိုင်ငံကလည်းအခုချိန်မှာ American နိုင်ငံနဲ့ US နဲ့ပေါ့နော် US နဲ့ပြန်ပြီးဆက်ဆံရေးပြန်ပြီးတိုးတက်အကောင်းမွန်စ조사နေရတဲ့ကာလတစ်ခုဖြစ်တယ်ဆိုတာတော့ကျွန်တော်မေ့ထားလို့မရဘူးလို့ကျွန်တော်ထင်တယ်ဟုတ်ကဲ့အခုပြန်ပြီးတော့ခြုံကြည့်မယ်ဆိုရင်တော့လာဒီအာနာသိန်းစေအုပ်စုဟာနိုင်ငံတကာမှာလာဒီအတိမတ်ပြုမှုတွေက crisis ဖြစ်နေတဲ့အနေအထားပေါ့လေဆူဆူဝါကြုံနေရတာပေါ့ဒါမဲ့ဒီကြားထဲမှာလာအာဆီယံရဲ့အတိမတ်ပြုမှုကိုလာဒီရရှိအောင်သူတို့အခုကြိုးပမ်းနေတာကိုတွေ့ရတယ်ဆိုတော့အဲ့ဒီအတွက်ကြိုးပမ်းနေတဲ့အခြေအနေကြောင့်ပေါ့နော်ဒီအတိမတ်ပြုမှုရရှိဖို့လှုံ့ဆော်တဲ့အခါမှာမြန်မာနိုင်ငံထဲမှာတပ်ဖြတ်မှုတွေဒီလူခွေချိုးဖောက်မှုတွေတရားလက်မဲ့လှုံ့ဆော်မှုတွေရောကျသွားနိုင်တဲ့အခြေအနေတွေ့ရလားဘာကြောင့်လဲဆိုတော့ဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒီဝန်ကြီးချုပ်ဟွန်ဆန်တို့တွေ့ပြီးတဲ့ရက်မှာပဲဒီစကိုင်းတိုင်းထဲမှာမပြေးနိုင်မလွှားနိုင်ဖြစ်နေတဲ့အဖိုးအဖွားအသက်ကြီးရွယ်အိုတွေကိုပြစ်တက်ခဲ့တာတွေရှိပါတယ်ဆိုတော့ဒီဟာတွေရောကျသွားနိုင်တဲ့အခြေအနေရှိလာနိုင်သလားနောက်တစ်ခုကဒီအာဆီယံရဲ့မြန်မာအရေးချင်းကပ်မှုပေါ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ချင်းကပ်မှုတွေကထိရောက်မှုပိုရှိလာနိုင်သလားဒီတိုင်းပဲဒီဇက်မျိုးကြီးအနေနဲ့ဖြစ်သွားနိုင်သလားနည်းနည်းအကျဉ်းချုံပြီးတော့သုံးသပ်ပေးပါအောင်ကွာဆိုဟုတ်ကဲ့ကျွန်တော်တို့ဒီအာဆီယံနဲ့ပတ်သက်ဘာမှသိပြီးတော့အများကြီးမျှော်လင့်ထားလို့မရအောင်ထင်တယ်လွန်ခဲ့တဲ့နှစ်အတွင်းမှာအာဏာသိမ်းတဲ့အရှမ်းနဲ့စပြီးအခုချိန်ဒီအာဆီယံကဘာလုပ်ခဲ့တယ်လို့မေးမယ်ဆိုရင်တော့အခုချိန်ဒီအာဆီယံကမြန်မာစစ်ကောင်စီကိုတင်းကိုလိုချင်နေတဲ့ legitimacy ကိုမပေးဘဲနဲ့သူကြီးမှထိပ်သီးအစည်းအဝေးပွဲတွေမှာစစ်ကောင်စီကိုမဖိတ်ခဲ့တာဖြစ်တယ်ဒါအနောက်နိုင်ငံတွေရောတခြားနိုင်ငံတွေရောအားတသင့်ဖြစ်စေခဲ့တဲ့အချက်တစ်ချက်ပဲဖြစ်တယ်အဲ့ဒီလှုပ်ဆောင်ချက်တစ်ချက်ပဲအာဆီယံဘက်ကလှုပ်ဆောင်ခဲ့တာဖြစ်တယ်အဲ့ဒါကိုလည်းပြန်ပြီးတော့ဒါမျိုးမဟုတ်ဘဲနဲ့အာဆီယံကဒန်းတူဆက်ဆံဖို့အာဆီယံကတို့လည်းဖိတ်ဖို့ကိုစစ်ကောင်စီကနေပြီးတော့တောင်းဆိုနေတာဖြစ်တယ်ဆိုတော့ဒီကမ္ဘောဒီးယားနဲ့ engage လုပ်နေတဲ့အချိန်မှာဒါမျိုးကိုပြန်ရမလားဒါကိုဒီနေရာကိုပြန်ရနိုင်မှုအတွက်ဟိုဘက်ကနေပြီးချက်ကုတ်ချက်ခဲခုနကကျွန်တော်အဖွင့်မှာပြောခဲ့သလိုချက်ကုတ်ချက်ခဲစ조사နေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့တော့ပြန်ချုပ်မယ်ဆိုရင်တော့မြန်မာနိုင်ငံမှာစစ်တပ်ရဲ့လက်လွန်ခြေလွန်တပ်ဖြတ်မှုတွေကျူးလွန်မှုတွေပြီးတော့အခုဆိုရင်ပဲဒီ PDF ပဲဖြစ်ဖြစ် PDF လို့တန်တရားရှိတဲ့သူပဲဖြစ်ဖြစ်သူ့ကိုစန့်ကျင်နေတဲ့သူတွေပဲဖြစ်ဖြစ်ရက်တွေရွာတွေနယ်တွေမှာဆိုရင်လည်း shoot to kill ဆိုတဲ့တခါတည်းနဲ့ပြတ်တက်ခွင့်ဆိုတဲ့ဟာကိုပေးထားပေးတာဖြစ်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီလိုကျူးလွန်မှုတို့ဇက်တိုက်အကြီးကျယ်ပို့ပြီးလှုပ်လာတာဟိုကြည့်မယ်ဆိုရင် ASEAN engagement ပဲဖြစ်ဖြစ် UN engagement ဖြစ်ဖြစ်ဘာမှမအောင်မြင်ဘူးဆိုတာတွေ့ရတယ်မြန်မာပြည်က ASEAN အဖွဲ့ဖြစ်တဲ့အတွက်ကြောင့် ASEAN ဆေးရမြန်မာနိုင်ငံမှာဆေးမတိုးဖြစ်နေတယ်လို့ကျွန်တော်ပြောလို့ရတာပေါ့နော်ဒါကြောင့်လည်းကျွန်တော်ထင်တာ ASEAN အခုချိန်မှာအတင်းကိုအာဆီယံဥက္ကဋ္ဌဖြစ်နေတဲ့ကမ္ဘောဒီးယားနေအခုချိန်မှာ booster လို့ပဲခေါ်လို့ရမလားမသိဘူးအဲ့လို booster လုပ်ပြီးတော့သူ့ရဲ့ဆေးကိုမအောင်မြင်အောင်သူအတင်းရောင်းနေရတဲ့အချိန်ကာလတစ်ခုလို့ပြောရင်တော့ပြောလို့ရမလားမသိဘူးဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုချက်က